မင်္ဂလာပါဗျာဒီတခါကျွန်တော်တို့ညီကောင်မတော်မရဲ့ဆက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးလူတို့ဇေဝင်ဤလက်သီးစုပ်ကိုဖြစ်လိုက်ပါစာအုပ်ထဲမှာသူ့အနာရှန်တွေရွှေအိုးထန်းလာပါစေဆိုတဲ့ဆောင်းပါးလေးဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါဦးခင်ဗျာသူ့အနာရှန်တွေရွှေအိုးထန်းလာပါစေတဲ့သမရဦးသိန်းသိန်းဆိုရောက်ကိုအခုထိမထောက်ခံသေးဘူးအကျဉ်းကြောင့်အကျဉ်းထောင်တွေထဲမှာကြံရှိနေသေးတဲ့ယုံကြည်ချက်ကြောင့်အကျဉ်းကြောက်ခံရသူများပြန်လွတ်မလွတ်ဆိုတဲ့ဆန်နဲ့တန်းသားတွေသားတွေမှာတိုက်ခိုက်နေတဲ့ဆစ်ပွဲတွေအများဆုံးရက်မရက်ဆိုတဲ့ဆန်စုစုပေါင်းဆန်တစ်ခုတည်းတိုင်းပြီးစောင့်ကြည့်နေဦးမယ်လို့သဘောထားတဲ့စာတွေခုတည်းလောဆက်တိုက်ရေးဖြစ်နေတယ်တမတ်ပေးလိုက်တယ်မူလချမှတ်ထားတဲ့ဆန်မူလချမှတ်ထားတာကဆန်၃ဆန်မှာဧရာဝတီမြစ်ဆုံရေကာတာဆောက်လို့ရေးစီမံကိန်းရဆိုင်ရေးဆိုတဲ့ဆန်လည်းပါပါတယ်မြစ်ဆုံရေကာတာကိစ္စကိုသမရဦးသိန်းစိန်ကဤသူဆန္ဒကိုလေစာအတိအမှန်ပြုတဲ့အနေနဲ့သူအစိုးရလက်ထက်မှာဆက်မဆောက်တော့ပဲရပ်ဆိုင်ထားမယ်ဆိုတဲ့အကြောင်းလွတ်တော်ကိုအသိပေးကြေညာလိုက်တဲ့အတွက်ဆန်တစ်ခုရော့သွားတာဖြစ်တယ်290လုံးလုံးမကြဘူးတဲ့ပြည်သူဆန္ဒကိုလေစာအတိအမှန်ပြုတဲ့ဆိုတဲ့စကားကိုပထမဆုံးပြောကြခဲ့တဲ့သမ္မတဦးသိန်းစိန်ဆိုရကိုလည်းတမတ်ပေးလိုက်တယ်ကျေးဇူးလည်းတင်လိုက်ပါတယ်အေယာဝတီကိုကယ်တင်တဲ့ဟာတိုင်းပြည်ကိုကာကွယ်တာလူမျိုးကိုစောင့်ရှောက်တာဖြစ်တယ်ဝန်သားတို့ယက္ခိတတရားကိုစောင့်ထိန်ခြင်းဖြစ်တယ်အိုးစီဘုံပေါင်းတွေတဲ့နှစ်ပေါင်း60ကျော်တိုက်ခိုက်နေရတဲ့ပြည်တွင်းစစ်ကြီးချက်ချင်းရဆဲပြီးမျော်တော်စောနဲ့မောနေရသူအလုံးတယောက်မကျန်အိမ်ပြန်လာကြပြီးဆိုရင်တော့ဘာပြောကောင်းလိုက်မလဲအိုးစီဘုံပေါင်းတွေတီးမုံကခုံပြီးဦးသိန်းစိန်ဆိုရကိုလိုက်လိုက်လဲလဲကျိုးစိုးထောက်ခံကြရုံသာရှိတော်တာပေါ့ခုတော့လည်းပင်9000ရှိအောင်မျော်နေရစဲမောနေရစဲမှုအိုးစီလဲမလန်သေးပါဘူးဘုံပေါင်းလဲမတီးနိုင်သေးပါဘူးဘူဆိုတာကအေးရတယ်မှာဆိတ်ချလဲချနှစ်နှစ်ချဲချဲအိတ်မနေနိုင်တာဖြစ်တယ်ညစ်တဲ့ကောင်ကျော်အိမ်ရှိကကားကြံကြရင်အကျင့်ဖြစ်နေတဲ့ကောင်ကအလိုလိုနေရင်ထောင်ထလာလိမ့်ရှိတယ်နှစ်တွေဘလောက်ကြာကြာဒီအကျင့်ကရောက်မသွားဘူးတဲ့ဝိုးတော်ကမြင်တွေ့ရဒီပူတွေနဲ့ဒီသောကတွေအားလုံးဒီအစိုးရလက်ထက်မှာတော့ငြိမ်းအေးပပျောက်သွားစေခြင်းနဲ့လမ်းစာကလေးနဲ့ဝိုးတော်ကမြင်တွေ့နေရပြီလို့ခံစားရတယ်ဒီမိုကရေစီတို့လူ့အခွင့်အရေးတို့ဆိုတဲ့စကားတွေကို290အတွင်းအစိုးရဆက်ဆက်ကအမှောင်ချတိုက်ပိတ်ထားကြရာကဒီဆိုရလက်ထက်ရောက်တော့သမ္မတတို့လွတ်တော်ဥက္ကဋ္ဌတို့ဝင်ကြီးဝင်ကလေးတို့လိုပုဂ္ဂိုလ်တွေကိုယ်တိုင်ကအာရပါရနဲ့တဖွားဖွားရွတ်ဆိုနေကြတာတွေ့ရတယ်လွတ်တော်ဥက္ကဋ္ဌကြီးတွေနဲ့နိုင်ငံခြားရေးဝင်ကြီးပြည်ထောင်စုဝင်ကြီးစတဲ့ဝင်ကြီးတွေကအမေရိကန် VOA အတံလွှတ်ဌာနကိုလက်ခံတွေ့ဆုံပြီးအင်တာဗျူးလုပ်ခွင့်ပေးကြတယ်မန္တလေးတနင်္ဂနွေအထိဒါတွေကိုဘယ်သူမျှော်လင့်ထားမှာလဲပြောမယုံကြုံမှုမသိဆိုတဲ့စကားအတိုင်းဖြစ်နေတော်တယ်တဲ့လွမ်းတာရှိရာတဲ့ကျန်တာတွေပါအဲ့ဒီလိုဖြစ်ရင်ဘယ်လောက်ကောင်းလိုက်မလဲလူတွေထောင်ထဲမှာရှိနေတာဘယ်သူတွေမှမကောင်းဘူးအမေတွေနဲ့ဇနီးတွေအတွက်လွမ်းတာရှိရတယ်ကလေးတွေတဲ့အဖေခေါ်စရာမရှိဖြစ်ရတယ်လွမ်းရည်တွေရှိကြတာနဲ့အမျှနာကြီးခါတီးမှုတွေတရရိပ်တက်ပြီးမကြီးထွားတယ်မကြီးထွားကုန်ကြတယ်ဆိုးရတယ်လည်းကောင်းတာဘာမှမရှိပါဘူးဘာတစ်ခုမှမရှိပါဘူးနိုင်ငံမျက်နှာစာမှာမျက်နှာပတ်မှလာဖြစ်ရတာပဲရှိတယ်နိုင်ငံအတွက်လည်းထိန်းသိမ်းဆောင်ရွက်ရတဲ့ဈေးတွေမကုန်သေးမဲ့ကုန်ရတယ်တိုင်းပြည်ပြန်လဲတည်ဆောက်ရေးမှာဒီလူတွေရဲ့လုံအားတွေကများစွာဖိုးတန်ပါလိမ့်မယ်တိုင်းပြည်နဲ့လူမျိုးကိုချစ်တဲ့နေရာမှာကိုကျိုးစွန့်နွမ်းနာခံတဲ့နေရာမှာကောင်းကောင်းစမ်းသပ်ခံပြီးသားနိုင်ငံသားကောင်းနေပါတဲ့ကြေကွဲစရာရှက်စရာ260ပြည်တွင်းစစ်ကြီးရစေးကိစ္စလည်းအခုချိန်မှာမဖြစ်နိုင်တော့မဟုတ်တော့ဘူးလို့ပြောရင်ရနိုင်ပြီထင်ပါတယ်မြန်မာဆိုရယ်ဆိုရှယ်လစ်စနစ်ဆိုပြီးတွေ့သည်များမြင်သည်များပြည်သူပိုင်းတင့်ကြတဲ့တက်မတော်ဆိုရဟာကောင်းငွယ်ကွေးပြန်ကွေးပြီးအရင်ရှင်စီးပွားရေးလမ်းကြောင်းကိုပြန်ပြောင်းမယ်ဆိုတော့ကလည်းဘယ်သူယုံခဲ့လို့လဲဒါပေမဲ့ဖြစ်ခဲ့တာပဲအခုလဲဒီမိုကရေစီအောင်မြင်ဖို့အတွက်ငြိမ်းချမ်းရေးမဖြစ်မနေလိုအကြောင်းသဘောပေါက်ရင်ပြည်တွင်းစစ်ရစေးဘာကြောင့်မဖြစ်နိုင်ရမှာလဲသဘောမပေါက်စရာလည်းမရှိပါဘူးစစ်မြေပြင်မှာတေကြကြေကြဒဏ်ရာတွေရကြတာဘူးတွေလဲစစ်သားတွေပဲမဟုတ်လားဆိုရတက်ကတည်းကစစ်သားလဲမြန်မာပဲကချင်းကရင်ရှမ်းတိုင်းရင်းသားတွေကရှမ်းတိုင်းရင်းသားတက်တွေကတည်းကစစ်သားလဲမြန်မာပဲကိုယ့်လူမျိုးချင်းတက်ဖြတ်နေရတာခြေကွဲစရာဖြစ်တယ်လို့ရှက်စရာလဲကောင်းပါတယ်ရှင်ဓမ္မမှာစောင့်မျှော်ရတဲ့စစ်ဘုစစ်သားမိသားစုတွေလောက်ငြင်းငြင်းရေးလိုချင်သူရှိမှာမဟုတ်ပါဘူးလင်ယောက်ျားတွေဆက်ထွက်သားတွေနေကစားပြီးတက်တက်လို့စားဥပုံဆောင်ပြီးဆူတောင်းရင်းပြန်ရောက်လာမဲ့ရက်ကိုရင်တမမှာဆောင်းမြော်ရတဲ့အပူတော့ကမျိုးကိုဘယ်သူမှနားမလည်နိုင်ပါဘူးပြန်ရောက်တဲ့ရက်မှာကိုလင်တို့ကကိုလင်ကိုသားကိုခလုတ်မထီဘူးမကြီးတွေ့ရတော့မှပျော်ပျော်ပါးပါးမကြိုးစွနိုင်ပါဘူးဟိုဘက်လိုင်းကဒီဘက်လိုင်းကပေါ်ထွက်လာတဲ့ရင်ဘက် CD ငိုကြမ်းငိုကြွေးတံတွေကြောင့်ဘယ်သူမှမပြောနိုင်ပါဘူးဒါတွေကိုလူတွေကမသိကြဘူး
စစ်သားမိသားစုတွေကစစ်ကိုတကယ်မုန်းတာပါစစ်ဆိုတဲ့အတန်းကိုကြားတော့မကြားကျင်တာပါစစ်ပွဲတွေအများဆုံးရက်ဆဲကြည့်စင်ပါတယ်တဲ့နွားကွဲရင်ကြာဆွဲတဲ့ကျောင်းဆရာလို့စာတင်တော့ကတင်တဲ့တူတွေထဲမှာစစ်ဖို့စစ်သားတွေပါသလိုဇနီးသားသမီးတွေလည်းပါပါတယ်အဲဒါကြောင့်အဲ့ဒီစကားမျိုးတွေကိုမြဲကြားခဲ့ရတယ်ယုံလဲယုံပါတယ်ဆိုရစစ်တပ်ကစစ်ဖို့စစ်သားမိသားစုတွေစစ်ကိုမုန်းသလိုတိုင်းရင်းသားလက်နက်ကိုင်တပ်ကတပ်တွေကမိသားစုတွေလည်းထပ်တူထပ်မြောင်းကြမှာပါပဲစစ်ကိုမုန်းသူတွေချင်းစစ်ပွဲတွေရက်ဆဲသွားအောင်ဘာကြောင့်မလုပ်နိုင်ရမှာလဲမြန်မာနိုင်ငံဆိုတာကမ္ဘာလူကြီးအများဆုံးနိုင်ငံကြီးနှစ်ခုကြားမှာညံ့နေတဲ့နိုင်ငံသေးသေးလေးသာဖြစ်တဲ့ကြောင်းမမေ့စေချင်ဘူးနွားကွဲရင်ကြားဆွဲခံရမယ်ဆိုတာအားလုံးသိနေကြတာပဲတဲ့လုံးပန်းဝင်နိုင်ကြပါစေတဲ့ဩဇီဘုံမောင်းတန်တွေတညာညာနဲ့မြို့ထူးကခုန်နေကြတဲ့ပတ်ဝန်းကျင်တွေကိုသူဝနာရှန်တွေရှူအိုးထမ်းလာတာအများဆုံးမြင်တွေ့ကျင်လာပါပြီ11 9000ရှည်ဖြစ်ပြီးမျော်တော်သောနဲ့မောနေရှာကြတဲ့မိခင်တွေရဲ့ချွေရှင်စုဇလန်းတွေလည်းဆုံးခန်းတိုင်စီကျင်လာပါပြီပန်းစပြေနဲ့ညောင်ရီလောင်းပြီးဆူတောင်းရင်းရင်တမမဆောင်မြော်နေရှာကြတဲ့ဇနီးများလည်းအများဆုံးပြုံးပန်းဝေနိုင်ကြပါစေတဲ့ဒါကတော့23ရက်17လ2017မှာရေးခဲ့တဲ့ဆောင်းပါပေါ့နော်မင်္ဂလာပါများဒီတက်ကကျွန်တော်တို့ညီကောင်မတွေကိုဆက်လက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးလူလူစိတ်ဝင်ဤလက်သီးစုပ်ကိုဖြစ်လိုက်ပါစာအုပ်ထဲမှာဆိုးရွားတဲ့အတွက်ဈေးဥပေါက်ရလိုက်တဲ့အရာဆိုတဲ့ဆောင်းပါလေးဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါဦးခင်ဗျာအဆိုးရွားတဲ့အတွက်ဈေးဥပေါက်ရလိုက်တဲ့အရာတဲ့ဧရာဝတီမြေဆောင်ရေကာတာတိဆောက်ရေးလုပ်ငန်းကြီးကိုရပ်ဆိုင်းလိုက်ပြီးဖြစ်ကြောင်းနိုင်ငံတော်သမ္မတကတီးလင်းထုတ်ပြန်ကြေညာလိုက်ခြင်းကစားပြီးအနေနဲ့ရရကဖုန်းတွေဝင်လာတာဆဲတယ်လို့ကိုမရှိတော့ဘူးလူလဲမောဟိုက်သွားတာပဲကြီးမားတဲ့အောင်ပဲတဲ့လူတွေအားလုံးကသူတို့ရဲ့ဝမ်းသာပျော်ရွှင်မှုတွေကိုမျှဝေပေးခြင်းလို့ဆက်ကြတာမို့လာသမျှဖုန်းတွေကိုမကင်မဲ့မနေနိုင်ဘူးသူများတွေဂျီနီဝမ်းမြောက်ဖြစ်နေတာကိုမြင်ရကြရတာလို့စိတ်ချမ်းသာစရာကောင်းတာဘာမှမရှိဘူးသူတို့ပျော်တွေကိုကိုခံစားရသလိုကို့ပျော်တွေလည်းသူတို့ခံစားရပြီးပိုပျော်ကြလေပေးလိမ့်မယ်လူတိုင်းမပျော်ပဲနေနိုင်ပါမလားနှစ်ပေါင်း50အတွင်းမှာဒီလောက်ကြီးမားတဲ့အောင်ပွဲမျိုးကိုဒီလောက်ညံ့ညံ့ဆန်ဆန်ကြည့်ရဘူးလားတစ်ချိန်တစ်ခါမှမရှိခဲ့ဘူးလေဝမ်းသာလွန်းလို့ကြားတဲ့ပြန်ရေးတဲ့တစ်ချိန်တစ်ခါမှမရဘူးတော့ ARD ကိစ္စလည်းအချိန်ကြာကြီးယူပြီးတဆင်းပြီးတဆင်းရှေ့တိုးဆောင်ရွက်သွားရလိမ့်မယ်လို့မျှော်လင့်ထားကြတယ်တော်တော်လေးခက်ခဲလိမ့်မယ်လို့တွက်ဆထားကြတယ်မမျှော်လင့်မဲ့ရုပ်တရည်ချက်ချင်းကြီးအောင်ပွဲခံလိုက်ရတော့မယုံနိုင်တော့အောင်ကိုတန်းတိုဖြစ်သွားကြပြီးအချို့များဖုံးစံရင်ငိုရှိုက်တန်နေထွက်လာတာကြားရတယ်။ဝမ်းသာလွန်းလို့ကြားရမျက်ရည်တွေပါ။ဝမ်းသာမှုကိုပုံစံမျိုးမျိုးနဲ့ဖော်ပြနေကြတဲ့ထဲကစကားလေးတစ်ခုတည်းနဲ့ထိရောက်သွားတာလေးတစ်ခုကိုအင်တာနက်ကထင်မြင်ချက်တွေလိုက်ဖက်ရင်တွေ့ရပြီးမပြုံးဘဲမနေနိုင်ဖြစ်ခဲ့ရသေးတယ်တဲ့။တခွဲချလိုက်ဦးမယ်တဲ့။သူစားလေးကတူတူလေးတကြောင်းနဲ့ပါပဲ။ဒီနေ့တော့တခွဲချလိုက်ဦးမယ်တဲ့။သူ့ပြော်ကချက်ချင်းကိုဖက်မိသူစီကူးဆက်သွားတာမပြုံးမဲ့ကိုမနေနိုင်ဘူးသူ့အားကြပြီးဘေးမှာခြားထားတဲ့ရေနေကြံခွက်ကိုတကြိုက်ထက်နဲ့ကိုအောင်မော့ချပြစ်လိုက်တယ်ကောင်းလိုက်တာလွန်နှန်းလေးကိုသိနေတာပဲအေးရတဲ့ရောက်တဲ့ဒီအေးအော်လေးကြောင့်ဆက်တွေးနေမိတယ်မကြုံဘူးတဲ့ဒီအောင်ဘွဲကိုလွယ်လွယ်နဲ့မေးမပြစ်လိုက်ချင်ဘူးပွဲပြီးမိသေးသဘောထားရမယ့်ကိစ္စမျိုးလည်းမဟုတ်ဘူးတခါမှမတွေးဘူးတဲ့အဲ့ဒါကြောင့်လဲဝဲနှစ်တောင်ဆောင်းလိုက်လဲရနှစ်တောင်ဆောင်းလိုက်နဲ့အပြန်အပြန်လန်လန်ဆင်ကျင်သုံးတန်ပြီးတယ်သူများတကလို့နှစ်ဖူးကိုလက်တင်စဉ်းစားတာမျိုးတော့လုပ်လို့မရဘူးပက်လက်အေးရင်အသက်ရှူလို့မရဖြစ်သွားတာကြောင့်ဆောင်းလျက်ပဲအေးရတယ်အေယော်ဒီကိစ္စလောက်တနိုင်ငံလုံးလက်နေလီအောင်မျက်စောင်းမကျန်노ကြွတ်ကြတာမျိုး1988နောက်ပိုင်းမှာတခါမှမတွေ့ဘူးလူငယ်တွေနဲ့စာပေနှုပညာရှင်တွေကမကလူမှုလှုပ်ရှားမှုကြီးတွေပါပါဠိဘာသာမရှိတဲ့ပညာရှင်အတိုင်းဝိုင်းတွေကလူတွေပါထူးထူးခြားခြားရှေးတန်းထွက်လာကြတယ်ပညာရှင်ရှုတော်ကအမြင်တွေကိုရဲရဲဝံ့ဝံ့ထုတ်ဖော်ပြောကြကြတယ်စာရနဲ့ရေးပြီးတင်ပြကြတယ်ဆန္ဒမူနာကောင်းတဲ့ဟောပြောပွဲတွေအလုံယုံဆွေးနွေးပွဲတွေတစ်ခုပြီးတစ်ခုဆက်တိုက်လုပ်ကြတယ်လို့ဗကြေးပြားပွဲတွေတပ်ပုံပြားပွဲတွေနဲ့ကြပြာရုပ်ပွဲတွေလည်းလုပ်ကြတယ်တနေ့တည်းမှာ303ပွဲထပ်နေတာမျိုးတောင်ရှိတယ်စာအုပ်တွေလည်းထွက်လာကြတယ်အထူးကိုအားရစရာကောင်းလာတယ်ဘာကြောင့်တနိုင်ငံလုံးဒီလောက်노ကြတက်ကြပြီးစီးလုံးညညွတ်သွားတာလဲဆိုတဲ့ချက်ကိုလေးနဲ့စင်ကျင်သုံးသပ်မှုလူတိုင်းလူတိုင်းလုပ်တဲ့နေဒီကိစ္စကိုဆန္ဒမူနာကောင်းဖြစ်တတ်မှတ်ပြီးနောက်လာမယ့်ကိစ္စတွေမှာဒီတိုင်းကျင့်သုံးနိုင်အောင်ကြိုးစားကြဖို့လိုတယ်တဲ့လူထုကဥဆောင်တာတဲ့လှုပ်ရှားမှုတစ်ခုဆိုတာအများအားဖြင့်ပါတီတစ်ခုဒါမှမဟုတ်အသင်းအဖွဲ့တစ်ခုကဥဆောင်လှုံ့ဆော်ဆေးရုံမှုကြောင့်ပေါ်ထွက်လာကြတာဖြစ်တယ်။ဒီအော်ဒီလှုပ်ရှားမှုရထူးခြားချက်ကဥဆောင်ပါတီဖွဲ့စည်းလူပုဂ္ဂိုလ်ဆိုတာမရှိဘဲပြည်သူလူထုကြီးကသူတို့အသိနဲ့သူတို့တဦးကိုတဦးလက်တို့ပြီး
လှုပ်ရှားဆောင်ရွက်လာကြတာဖြစ်တယ်လူတို့ရဲ့ဥဆောင်မှုနောက်ကိုအဖွဲ့အစည်းတွေကမရေတရေနဲ့လိုက်လာကြတာသာဖြစ်တယ်ဟောပြောပွဲတွေနဲ့လုံခြုံရေးပွဲတွေမှာစာပေနုပညာရှင်တွေနဲ့ဗဝင်းကျင်ထိန်းသိမ်းရေးပညာရှင်တွေပြောကြဟောကြသလောက်တောင်ပါပါတီဖွဲ့စည်းတွေကရဲရဲဝံ့ဝံ့ပြက်ပြက်သားသားမပြောရကြတာကိုလည်းစိတ်ပျက်စရာတွေ့ရတယ်တဲ့ပိုသေးသေးမဟုတ်တဲ့လူကြီးတရားလုံးဘာကြောင့်ဒလောက်ညီညွတ်ကြသွားညီညွတ်သွားကြတာလဲဆိုတာသုံးသပ်ကြည့်တော့အေယော်ဒီကိစ္စဟာပိုသေးသေးမဟုတ်ပဲတိုင်းပြည်နဲ့လူမျိုးပါပျောက်ကွယ်သွားမယ်အန္တရာယ်ကြီးဖြစ်တယ်ဆိုတာကောင်းကောင်းကြီးသိနေကြလို့ဆိုတာတွေ့ရတယ်မြန်မာဘာသာစကားနဲ့မြန်မာယဉ်ကျေးမှုနုပညာမွေးနေ့ကိုထိန်းသိမ်းစောင့်ရှောက်ထားတဲ့နောက်ဆုံးခံတဲ့ကြီးဖြစ်တဲ့မန္တလေးမြို့ကြီးရဲ့စီးပွားရေးချက်ချာမြို့လေရက်ွက်တွေကမြန်မာလူမျိုးတွေတဖြည်းဖြည်းနဲ့မြုပ်ပြင်ရောက်သွားရတာကိုကိုတွေ့မျက်မြင်ရှိနေကြတာမဟုတ်လားတဲ့တမျိုးသားလုံးနဲ့ဆိုင်တဲ့အရာဒီကိစ္စဟာရေအားလေးဆက်ထုတ်ယူအောင်ကိစ္စမဟုတ်ဘူးတဘာဝပတ်ဝန်းကျင်ပျက်စီးယူအောင်မဟုတ်ကိစ္စမဟုတ်ဘူးလူမျိုးနဲ့တိုင်းပြည်ကကွယ်ပြောက်သွားမယ်ကဲရေကိစ္စအမျိုးသားလုံးနဲ့ဆိုင်တဲ့ကိစ္စလို့သိနေကြတဲ့အတွက်အခုလိုစီးလုံးညီညွတ်သွားကြတာဖြစ်မယ်စီးလုံးညီညွတ်တဲ့ဤသူဆောင်အကိုပြတဲ့နေရာမှာလဲအင်မတန်ကိုမသိမ်မွေ့တယ်ဆန်နမူနာကောင်းတခုဖြစ်တယ်ယူတဲ့ရင်ပညာကောင်းကောင်းရလိုက်နိုင်တယ်တဲ့ဇေယျပေါ့ဒီမိုကရေစီရဲ့နေသာရကပြည်သူဆန်အားပြည်ပပါဝါကိုဥထိတ်ထားခြင်းဖြစ်တယ်ပြည်သူသားမိပြည်သူသားဖဖြစ်တယ်တိုင်းပြည်ရဲ့ရေးကိစ္စမှန်သမျှပြည်သူကအဆုံးဖြတ်ပြုရတယ်ဆိုရတို့လွတ်တော်တို့ဆိုတာကပြည်သူ့ဆန္ဒကိုလက်တွေ့ကောင်းထည်ဖို့ဆောင်ရွက်ပေးရတဲ့အဖွဲ့အစည်းများဖြစ်တယ်အယောဒီကိစ္စမှာနိုင်ငံတော်သမ္မတဦးသိန်းစိန်ဆိုရကပြည်သူ့ဆန္ဒကိုလေးစားလိုက်နာပြီးပြည်သူတွေမလုပ်ဆွေခြင်းနဲ့အလုပ်ကိုဆက်မလုပ်ဖဲရပ်ဆိုင်ပစ်လိုက်တဲ့အတွက်အစိုးရတရားအနေနဲ့အင်မတန်ရခဲ့လာတဲ့အရာတစ်ခုကိုရှာရှာပါပါဈေးဥပေါ်ရသွားလို့တော့ဆိုနိုင်တယ်တဲ့290တွင်ဘယ်သူမှမရတဲ့အဲ့ဒီရာကတော့ပြည်သူလူထုရဲ့ယုံကြည်မှုဖြစ်တယ်290အတွင်းပဲဆိုရမှမရရှိခဲ့တဲ့ຢາဖြစ်တယ်ရှေ့ဆက်ပြီးအဲ့ဒီຢາကိုလက်မလို့ရအောင်ဆောင်ရွက်သွားလိမ့်မယ်လို့မျှော်လင့်တယ်ပြည်သူလူထုရဲ့ယုံကြည်မှုမရရင်ဘယ်ကိစ္စမှအောင်မြင်အောင်ဆောင်ရွက်နိုင်မှာမဟုတ်ပါဘူးတဲ့3/10/2011တဲ့မင်္ဂလာပါခင်ဗျာဒီတစ်ခါကျွန်တော်တို့ညီကိုဝန်ထမ်းအားကိုဆက်လက်ပြီးဖတ်ပြပေးချင်တာကဆရာကြီးလူထုစိန်ဝင်းဤလက်သီးစုပ်ကိုဖြစ်လိုက်ပါစာအုပ်ထဲမှာပုဂ္ဂလိကပိုင်းပြုရေးနဲ့လူခွင့်ရေးဆိုတဲ့ဆောင်ပါဖတ်ပြပေးခြင်းပါခင်ဗျာနားဆင်ပေးကြပါခင်ဗျာပုဂ္ဂလိကပိုင်ပြုရေးနဲ့လူခွင့်ရေးတဲ့ဈေးကွက်စီးပွားရေးနဲ့ဒီမိုကရေစီစနစ်ကျင့်သုံးတဲ့နိုင်ငံတိုင်းမှာဘယ်လုပ်ငန်းတွေကိုနိုင်ငံပိုင်ဖြစ်ထားရှိပြီးဘယ်လုပ်ငန်းတွေကိုပုဂ္ဂလိကပိုင်ဖြစ်ထားတင်တယ်လဲဆိုတဲ့ကိစ္စဟာနှစ်ပေါင်းများစွာအငင်းပွားခဲ့ကြပြီးဒီနေ့အထိငင်းလို့မဆုံးနိုင်အောင်ဖြစ်နေခဲ့ကြတယ်တခုတည်းပဲကွယ်တယ်တဲ့နိုင်ငံတော်တော်များများရှိတဲ့အဓိကနိုင်ငံရေးပါတီကြီးများဟာဒီကိစ္စနဲ့ပတ်သက်တဲ့မူဝါဒတစ်ခုတည်းပုံမှာသာတပါတီနဲ့တပါတီကွဲပြားခြားနားကြပြီးဂျန်နက်ကိစ္စမှာကွဲပြားမှုသိမ့်မရှိပဲထပ်တူနေပါတူနေကြတူညီနေကြတာကိုတွေ့ရတယ်။အမေရိကန်နိုင်ငံမှာဒီမိုကရက်တစ်ပါတီကစီးပွားရေးကိစ္စတွေမှာဆိုးရွားကထိန်းချုပ်သင်းတောင်ထိန်းချုပ်ပြီးပညာရေးကျန်းမာရေးနဲ့လူမှုဖူလုံရေးကိစ္စတွေမှာလည်းအဆိုးရွားကတာဝန်ယူသင့်တဲ့လောက်ယူဖို့လိုလားတယ်။ Republican ကပါတီကတော့စီးပွားရေးနဲ့ငွေကြေးကိစ္စတွေမှာဈေးကွက်ကသူ့လေရောက်ပြဋ္ဌာန်းတဲ့လုံးဝလွတ်လပ်တဲ့စနစ်ကိုလိုလားတယ်။ပညာရေးကျန်းမာရေးနဲ့လူမှုဖူလုံရေးကိစ္စတွေမှာလည်းအစိုးရရဲ့ပါဝင်ပတ်သက်မှုနည်းနိုင်သမျှနည်းလေကောင်းလေပဲလို့ယူဆကြတယ်လူမှုဖူလုံရေးနိုင်ငံများတဲ့အင်္ဂလန်နိုင်ငံမှာလည်းလားတူပါပဲလီဘာပါတီကအစိုးရရဲ့အခမ်းအနားကိုလေးထားပြီးကွန်ဆာဗေးတစ်ပါတီကတော့အစိုးရရဲ့အခမ်းအနားနည်းလေကောင်းလေလို့သဘောထားတယ်ဥရောပမှာတော့ယင်းတဲ့ဂျာမနီအီတလီစတဲ့တောင်ပိုင်းနိုင်ငံတွေကဈေးကွက်ကိုအဓိကထားပြီးဆွီဒင်ဒိန်းမတ်နော်ဝေးစတဲ့နောက်ပိုင်းနိုင်ငံတွေကတော့နိုင်ငံတော်ရဲ့အခမ်းအနားကိုမြှင့်တင်ကြတယ်။အဲ့ဒီနိုင်ငံတွေမှာခါမဲ့ပညာရေး၊ခါမဲ့ကျန်းမာရေးနဲ့လူမှုဖွံ့ဖြိုးရေးစနစ်များကောင်းမွန်လာကြောင့်လူမှုဖွံ့ဖြိုးရေးနိုင်ငံများလို့ခေါ်လို့ရှိကြတယ်တဲ့။တို့ပြည်လှုပ်ဆောင်ကြတဲ့။ဒါပေမဲ့ဆိုဗီယက်အုပ်စုကြီးယူကွက်သွားပြီးအာရှကွန်မြူနစ်နိုင်ငံတွေမှာလည်းကွန်မြူနစ်ဝါဒကိုပြန်လည်ပြင်ဆင်တဲ့ဝါဒတွေရှေ့တန်းရောက်လာချိန်လွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုကျော်လောက်ကစလို့ပုဂ္ဂလိကပိုင်ကဏ္ဍကိုပိုပြီးဦးစားပေးလာကြတယ်။နိုင်ငံပိုင်ကဏ္ဍကဖြည်းဖြည်းချင်းမေ့မိန်သွားတယ်နိုင်ငံတိုင်းလိုလိုမှာပဲနိုင်ငံမှာလုပ်ငန်းတွေကိုပုဂ္ဂလိကပိုင်ဖြင့်လွှဲပြောင်းမှုတွေတိုးပြီးလုပ်ဆောင်လာခဲ့ကြတယ်ချောချောမောမောဖြစ်တဲ့နိုင်ငံတွေရှိသလိုကန့်ကွက်တားဆီးမှုတွေကြီးမားတဲ့နိုင်ငံတွေလည်းရှိတယ်ပုဂ္ဂလိကပိုင်ကဏ္ဍအင်အားကြီးမားတဲ့ဂျပန်နိုင်ငံမှာလွန်ခဲ့တဲ့၄ငါးနှစ်ကစာပို့တိုက်လုပ်ငန်းကိုပုဂ္ဂလိကပိုင်ပြုလုပ်ဖို့စီစဉ်တဲ့အခါအပြင်းထန်ကန့်ကွက်မှုတွေနဲ့ကြုံတွေ့ခဲ့ရတယ်ပြင်သစ်နိုင်ငံမှာလည်းလုပ်ငန်းကြီးတစ်ခုပုဂ္ဂလိကပိုင်လွှဲပြောင်းတိုင်းပြင်းထန်တဲ့ကွန့်ကွက်မှုတွေကိုရင်ဆိုင်ရမည်ဖြစ်တယ်ကြောကုန်အောင်ခံရတဲ့ကန့်ကွက်သူများဘက်ကအမြဲတမ်းအကြောင်းပြလေးရှိကြက
ပုဂ္ဂလိကပံဖြစ်သွားတဲ့အခါမှာဇိနှုံးတွေအစမတန်မြင့်တက်မှုတန်ကိုတမန်လက်လုတ်လက်စားတွေကြောကော့အောင်ခံရတဲ့အကြောင်းနဲ့လူမှုဖူလုံးရေးခန်းစားခွင့်ပြင်ဆင်ဆံခန်းစားခွင့်စတဲ့အလုံသမားခွင့်ရေးတွေဆုံးရှုံးနေတဲ့အကြောင်းများဖြစ်ကြတယ်။ဒေသတွင်းကဩစတြေးလျနိုင်ငံမှာတော့ပုဂ္ဂလိကပံပြုလုပ်ခြင်းကြောင့်လူခွင့်ရေးချိုးဖောက်ခံရမှုနဲ့လူမျိုးနယ်အသားကြောင့်ခွဲခြားဆက်ဆံမှုတွေပါခံရနိုင်ကြောင်းကန့်ကွက်သူများဘက်ကထောက်ပြတယ်။သူတို့တင်ပြတဲ့ထောက်ထားတွေကစိတ်ဝင်စားစရာအချက်တစ်ချက်ကိုသိရှိလေ့လာနိုင်အောင်ဖော်ပြပါမယ်။ကျင်းသားဒေသမှုတဲ့နောက်ဩစတြေးလျဆူရကအကျဉ်းဌာနဝန်ဆောင်မှုလုပ်ငန်းတစ်ခုဖြစ်တဲ့အကျဉ်းသားများပြောင်းရွှေ့ဒေဝပို့ဆောင်ရေးလုပ်ငန်းကိုပုဂ္ဂလိကကုမ္ပဏီတစ်ခုကိုလွှဲပြောင်းပေးခဲ့တယ်။2008ခုနှစ်ရဲ့ပထမ25ရက်တွင်မှာ Aborigine လို့ခေါ်ကြတဲ့ဒေသခံတိုင်းရင်းသား10ယောက်ကပုံမှာတည်ဆုံသွားခဲ့ကြတယ်။အဲ့ဒီထက်က Mr. Watt ခေါ်တဲ့ Aborigine တည်ဆုံမှုဟာအုတ်အော်တော်နှင်းဖြစ်ပြီးကန့်ကွက်မှုတွေကြီးကျယ်ပေါ်ထွက်လာခဲ့တယ်။50ဒီဂရီဘူးချိန်ထဲမှာ2008ခုဇန်နဝါရီ26ရက်နေ့မှာအသက်46နှစ်အရွယ်တိုင်းရင်းသားမစ္စတာဝတ်ကားမောင်းလာတာကိုပလိတ်ကရက်ပြီးဆေးဆေးတယ်။ပြီးတော့မူးပြီးမောင်းမှုနဲ့ဖမ်းလိုက်တယ်။နောက်တော့လီဘရန်ဆိုတဲ့မြို့ကနေကလဂရီမြို့ကိုပို့ဖို့အချုပ်ကားပေါ်တင်လိုက်တယ်။ခရီးက၄နိုင်ကြာမောင်းရတဲ့ခီးပြီးတယ်။ကားမှာ40တက်မထားတော့ကားတွင်းအပူချိန်က50.4ဒီဂရီစင်တီဂရိတ်ရှိနေတယ်။မစ္စတာဝတ်ဟာဘူတန်ကျောက်ကားထဲမှာတည်ဆုံသွားခဲ့တယ်။2020ဇူလိုင်29ရက်မှာနောက်ဩစတြေးလျဆိုးရွားကကျန်ရစ်သူမိသားစုကိုကရုဏာကြေးဖြင့်ဒေါ်လာ 3.2 မီလီယံပေးခဲ့ပေမဲ့တာဝန်ရှိတဲ့ကုမ္ပဏီစီကတော့ဘာတုံ့ပြန်မှုမှမရခဲ့ဘူးပုဂ္ဂလိကကိုမလွှဲရင်တဲ့ပုဂ္ဂလိကကိုလွှဲပြောင်းမပေးဘဲဆိုးရွားကသာဆက်ပြီးတာဝန်ယူလုပ်ဆောင်မယ်ဆိုရင်25ရက်အတွင်းမှာလူ10ယောက်သေဆုံးရတာမျိုးဖြစ်မယ်မဟုတ်ဘူးလို့ကန့်ကွက်သူတွေကထောက်ပြတယ်နောက်ပြီး10ယောက်စလုံးဟာတိုင်းရင်းသား origin တွေဖြစ်နေတာကြောင့်ဒါဟာအသားရောင်တဲ့လူမျိုးခွဲခြားဆက်ဆက်မှုဖြစ်တယ်လူမျိုးတွေဆိုရင်ဒီလိုအမှုမျိုးနဲ့ဒီလိုထောင်ကိုပို့မှာမဟုတ်ဘူးလို့လဲဝေဖန်ကြတယ်ခရီးကကီလိုမီတာ360ဝေးခဲ့ခရီးဖြစ်တယ်လူကုန်သိက္ခာကိုလေးစားတဲ့ကံကွက်သူများကချုံနောက်ခံရသူအလုံးကိုလူသားများဖြင့်ပြုမှုဆက်ဆံ၍၎င်းတို့၏လူကုန်သိက္ခာကိုလေးစားယူသေးရမည်ဆိုတဲ့ International Covenant on Civil and Political Rights ICCPR နိုင်ငံကလူမှုရေးနဲ့နိုင်ငံရေးခွင့်ရများဆိုင်ရာသဘောတူညီချက်ကို1990ခုနှစ်မှာဩစတြေးလျနိုင်ငံကလက်မှတ်ရေးထိုးထားတာကြောင့်လေးစားလိုက်နာတဲ့နယ်လို့လည်းဝေဖန်ကြတယ်။ဒါပြင်ကုလသမဂ္ဂကချမှတ်ထားတဲ့ကျင်းသားများပေါ်ဆက်ဆံရေးအနိုင်ဆုံးစံတက်မှတ်ချက်အပိုင်းနှစ်မှာပါရှိတဲ့လေဝင်လေထက်နဲ့အလင်းရောင်လုံးလောက်စွာမရရှိသောတနည်းအားဖြင့်၎င်းတို့ကပင်ပန်းဆင်းရဲမှုဖြစ်စေသောနည်းလမ်းများဖြင့်တည်ယူပို့ဆောင်ခြင်းကိုပိတ်ပင်တားမြစ်သည်ဆိုတဲ့ချက်ကိုလေးစားလိုက်နာတဲ့နယ်လို့လည်းထောက်ပြကြတယ်။ကြိတ်ကြိတ်စဉ်းစားတဲ့မြန်မာနိုင်ငံမှာလည်းယခုကနိုင်ငံပိုင်လုပ်ငန်းကြီးတွေတော်တော်များများကိုပုဂ္ဂလိကလက်ထက်လွှဲပြောင်းရောင်းချမှုတွေတစင်းပြီးတစင်းဆောင်ရွက်နေတာကိုတွေ့ရတယ်။ဒီမိုကရေစီစနစ်တည်ဆောက်ရေးမှာလူတိုင်းလွတ်လပ်စွာရောင်းဝယ်ဖောက်ကားခွင့်ရှိရမှာဖြစ်လို့ပုဂ္ဂလိကပိုင်လုံးပိုင်ခွင့်ပေးခြင်းဟာလိုအပ်ချက်တစ်ခုဖြစ်တယ်။ဩစတြေးလျနိုင်ငံကအဖြစ်အပျက်ကလေးဟာတာဝန်ရှိသူများစဉ်းစားရမှာအထောက်အကူဖြစ်လိမ့်မယ်လို့ယူဆမိတယ်။ဘယ်လိုလုပ်ငန်းမျိုးတွေကိုအစိုးရကချုပ်ကန်ပြီးဘယ်လိုလုပ်ငန်းမျိုးတွေကိုလုံးဝလွတ်လပ်ခွင့်ပေးမယ်ဆိုတဲ့ကိစ္စဟာလွယ်မလွယ်လွန်းနဲ့အင်မတန်စဉ်းစားရခက်တဲ့ကိစ္စဖြစ်တယ်။အင်္ဂလန်၊အမေရိကန်စတဲ့နိုင်ငံကြီးတွေမှာတောင်ခုထိငင်းခုန်နေကြရဆဲဖြစ်တယ်။ဒါကြောင့်အကြိမ်ကြိမ်သုံးစဉ်းစားသုံးသပ်ပြီးမှလှုပ်ဆောင်ကြဖို့တိုက်တွန်းနှိုးဆော်လိုက်ရပါတယ်တဲ့။ဒါကတော့19/6/2011မှာရေးခဲ့တဲ့စောင်းပါဖြစ်ပါတယ်ခင်ဗျာ။နားဆင်နောက်လာမယ့်စောင်းပါများကိုလည်းနားဆင်ပေးကြပါဦးလို့ကျွန်တော်တို့ညီကောင်မောင်နှမကြီးတောင်းဆိုပါရစေခင်ဗျာ။ကျေးဇူးများတင်ပါတယ်ခင်ဗျာ။